Communicating data insights take up the module, no prama chip down of your market body. Joro Shimale, professional data certificate at Tuani day, any professional data certificate map, the mouse on the cost, introduction to data, Joro Shiman Lanlo Kajavi, a good Dudia Lanlo Ame. Course ka ja raw communicating data insights paw no aro communicating data insights ga ri course ma ga thousand dai communicating data insights ko ma tu module na khu shi thle so lo shi ye module su su paw tong khu shi be communicating information affected data business ne storytelling with data su lo tong mai shi me paw no aro di video le ma raw jwa sa pyo ma ga communicating information ni ko belo communicate lo mle so ra ko sa pyo ma phit par de aro DataCamp ye thong san dai me communicating data insights so re de ma tu lo ma short video le de shi me pi de kha ma exercise le de pa me paw no jwa ga short video le ko a lo ne tu tu phat yin ne shin pya pi taw ma paw ဒီ အခန်း က လွယ် သလို လို့ နဲ့ လေးလာ ဖို့ အား နေ တဲ့ တက် ကြရ လို့ ကျွမ်း မြင် ပါ တယ် ကျွမ် ပါ ဝင် ပေါ့ နော် ဘာလဲ ဆို လို့ ရှိရင် လူ တွေ က ကိုယ့် ကို communicate လုပ် နိုင် တယ် လို့ အများစု ယူဆ ကြ တယ် ပေါ့ နော် ကျွမ် တို့ လည်း အတူတူ ပဲ ယူဆ ခဲ့ ကြ တယ် ကျွမ် တို့ ဒါ ကို လက်တွေ့ လေ့ကျင့်ခန်း လေး တွေ game လေး တွေ လုပ် ကြည့် လိုက် တဲ့ အခါ မှာ တကယ် ကို ဟို ပေါ့ နော် အများနဲ့ နေ့စဉ် အမြ communicate လုပ် နေ တဲ့ လူ တွေ ဂျာ တဲ့ မှာ ကို တကယ် communicate မလုပ် နိုင် ဘူး ဆို တဲ့ Written communication di set dai ma atong win ma de organization ne ma be lo ko wa di project di bo no grant ni ne shao pi lo lo da mo yin academia ma be ni ni bo be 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 written communication ga yan ye chi de written communication di ba le so lo shin yin jaw ru ga ko pe chin ne message ko ti ti ja ja ne pe lo ya de ha bo no ti ti ja ja pe lo ya de pi pi song song pe lo ya de any lu bu twa lo ya de da ba me return communication ko lou de kha ma return report ri bo no a di ka ye ja de kha ma lu re ka lu tin ji ao da mo lo shin impression ka ao so pi lo ma report ri long report ri ye da myo shi me da jaw le yin nong a lo be twa report ye ba so lo shin jaw a mya ye de da myo ri phit de bo no da ba me ko ye audience ဒီမှာလည်းပြောပါလိမ့်မယ်เนาะနောက်ဆုံးဗီဒီယိုမှာအားလေးပါတယ်ကိုယ့်ရဲ့ audience ကဘယ်လိုလူလဲကိုယ့်ရဲ့ audience ရဲ့ဖတ်မဲ့ကိုယ့်ရဲ့ report ကိုဖတ်မဲ့လူကဘာကိုဖတ်ချင်တာလဲဆိုတာမျိုးပေါ့ဥပမာဆိုရင်မြန်မာနိုင်ငံမှာဆိုရင်မြန်မာနိုင်ငံမှာမဟုတ်ပါဘူးเนาะဟိုတခြားနိုင်ငံတွေမှာလည်းအတူတူပါပဲအဲတချို့ဆိုလို့ရှိရင် तू short to the point key point ကိုဖတ်ချင်တယ်အဲ့ဒါမျိုးကိုသွားချင်တာမျိုးရှိတယ်ပေါ့เนาะတချို့တွေကကျတော့စီကပတ်ကုံရေးထားတဲ့ဟာမျိုးဖတ်ချင်တယ်အဓိကကတော့ format တစ်ခုပေါ့ဘယ် format ထဲမှာသူတို့ကလိုချင်တာလဲအဲ့ဒီ format ကိုကိုကဝင်အောင်လုပ်နိုင်ဖို့လုပ်နေပေါ့เนาะဒါလေးကအရေးကြီးပါတယ်ဒါက written communication report တွေနဲ့ပတ်သက်ပြီးတော့ပြောထားတာပါအဲ့တော့ written communication ကိုရေးတဲ့အခါမှာအဓိက balance လောက်ရမှာပါလဲဆိုလို့ရှိရင်အများကြီးအသေးစိတ်ရှင်းမပြရှင်းပြနေတာမျိုး overwhelm ဖြစ်မဖြစ်သွားအောင်ပေါ့နော်တစ်ဖက်ကကြတော့လေ hidden ဖြစ်နေတာမျိုးလုံးဝမဖြစ်အောင်ဒီ balance တွေမှာရေးနိုင်ဖို့လိုအပ်တယ်နောက်တစ်ခုကတော့ visual communication ပေါ့နော် visual communication ကတော့အများဆုံး comfortable ဖြစ်ကြတယ်လို့ကျွန်တော်ယူဆတယ်ဟို
အထူးသဖြင့်ပေါ့နော် data တွေမှာ tableau နဲ့ power bi နဲ့လုပ်တဲ့လူတွေဆိုလို့ရှိရင် visual communication ကိုတည်ပြီးသားရင်းနှီးပြီးသားဖြစ်မှာပေါ့နော်ကျောင်းတို့က visual communication လို့ပြောလိုက်တဲ့အခါမှာတပုတ်နေပါမယ် video တွေပါမယ်အခုနောက်ပိုင်းဆိုလို့ရှိရင် short video လေးတွေပေါ့နော် gifs လေးတွေပါမယ် charts တွေပါမယ် graph တွေပါမယ် infographic တွေပါမယ်ဒီလိုမျိုးနဲ့ visual communication ကို communicate လုပ်ကြရတယ်ဆိုတော့ကျောင်းတို့ရဲ့ဒီပုံမှန် daily life မှာလည်းကျောင်းတို့ပုံလေးတွေတင်နေပေါ့နော် graph လေးတွေလုပ်တယ်ဒါလေးတွေက visual communication သွားနေကြတာပေါ့နော်အဲ့တော့ visual communication ကိုဘာဖြစ်လို့လူတွေအရင်ကြိုက်လာကြလဲအခုနောက်ပိုင်းဆို dashboard တွေပေါ့နော်လူတွေက report ဖတ်မစ dashboard ကနေပဲသွားလိုက်ချင်တော့တယ်ဆိုတော့ဘာဖြစ်လို့အလိုဖြစ်လာတာလဲဆိုတော့ blue အများစုရဲ့သဘောတရားက visual ကိုအားတက်နေပေါ့နော်စာအုပ်ဖတ်နေရမှာတက်စာရင်မျက်လုံးနဲ့ကြည့်ပြီးတော့ visual လေးကို visualize လုပ်လဲရတာအားတက်နေဒါကြောင့်မလို့ visual communication ကဟိုလူအလွှာအသီးသီးပေါ့နော် audience အသီးသီးကိုသူကဖန်ဆုပ်နိုင်တယ်ဒါကြောင့် visual communication ကအရင်ရေးကြည့်တဲ့လူစိတ်ဝင်စားမှုလည်းခံရတယ်ဒါပေမဲ့ visual communication မှာလည်းအသားတွေအားနည်းချက်တည်းရောရှိဒါတော့ဒီ visual communication ကို create လုပ်တဲ့ပုံမှာမူတည်တယ် interpret လုပ်တဲ့အခါမှာမူတည်တယ်ပေါ့အဲ့တော့ visual communication ဒီတစ်ခါတည်းမှာကျွန်တော် information တွေသိပ်များသွားတဲ့အခါမှာအဲ distract ဖြစ်သွားတာမျိုးဖြစ်တဲ့တည်းအာဥမာပုံနေပေါ့နော် formal ကြာရမဲ့ presentation တခုမှာအရန် creative ဖြစ်နေတာမျိုးပေါ့နော်ဒါ audience ပေါ်တစ်ခါပြန်ဆိုင်သွားပြီကျွန်တော်တို့နောက်ပိုင်းမှာကြည့်ရမယ်ဟာပေါ့နော်အဲ့တော့ visual communication သွားတဲ့အခါမှာအဲအဓိက main message ကတော့ပုံကိုကြည့်လိုက်တာနဲ့မိခွန်းနေထွက်နေမဲ့အစားဒီပုံကိုနားလည်နိုင်စွမ်းရှိရမယ်ပေါ့ဒါကအဓိက main concept ပဲပုံတစ်ပုံကိုကြည့်လိုက်လို့ question တွေအများကြီးဖြစ်နေတယ်ဆိုရင်ဒါဒီ good visual communication လို့မဟုတ်မဖြစ်သေးဘူးပေါ့နော်အဲ့တော့visual communication နဲ့ကျွန်တော်တို့က graph ကိုရှင်းပြတယ်ရှင်းပြပြီးသွားတဲ့အခါမှာနောက်ကနေ report နဲ့ follow up လုပ်တယ်ပေါ့နော်ဒါမှမဟုတ်ရှင် short summary နဲ့ follow up လုပ်တယ်ဒီလိုမျိုး combination နဲ့ကျွန်တော်တို့လုပ်လို့ရှိပါတယ်ဟုတ်ပြီအာပထမဆုံးဒါအကြောင်းပြောင်းပြန်သွားတာပေါ့နော် return သွားတယ် visual communication သွားတယ်အပေါ်ကနှစ်ခု verbal နဲ့ non verbal communication ဆိုတော့ကျွမ်းနဲ့လက်တွဲအလုပ်လုပ်ခဲ့လို့ရဆိုတော့သိလိမ့်မယ်ကျွမ်းကအဲ video တွေစာတွေတင်တဲ့အခါ zoom ကနေတင်တဲ့အခါမှာကျွမ်းအမြဲတမ်းကင်မရာဖွင့်ကြပါကင်မရာဖွင့်ကြပါအရန်တောင်းဆိုတယ်ဘာလို့လဲဆိုတော့ကျွမ်းက non verbal ကိုဖတ်တဲ့လူမလို့ non verbal ကိုအရန်ဖတ်တဲ့လူဆိုတော့ဒီ normal way ကိုရန်ဖတ်တာဟာလာ communication မှာ handle ဖြစ်တယ်မကောင်းဘူးကောင်းတယ်ဆိုရင်ဟာတွေလဲဒါတွေကရှိပါသေးတယ်ဒါကတော့ဒါကတော့ထားလိုက်ပါเนาะတပိုင်းပေါ့သို့တော့ကျွန်တော်တို့က communication လုပ်တဲ့အခါမှာ verbal communication နဲ့မပြည့်စုံပါဘူး non verbal communication ကအရန်အရေးကြီးပါတယ်เนาะအဲ့တော့ non verbal communication ဒီကိုယ့်ရဲ့စိတ်ဝင်စားမှုလား तू ကစေဝစားမှုရှိရလားသူရဲ့ flow ကဘယ်လိုလဲအဲ့တော့ဒီ non verbal communication တစ်ဖက်ကပေါ့เนาะတစ်ဖက်လူရဲ့ non verbal communication ကိုဖတ်ပြီးတော့လေကိုကကိုယ့်ရဲ့ presentation ကိုအဲဟို adjust လုပ်ရတာမျိုး change လုပ်ရတာမျိုးဒါမျိုးတွေရှိရပေါ့เนาะအဲ့တော့အဲ့ဒီလို change လုပ်နိုင်တဲ့လူတွေကပို့ပြီးတော့ကိုယ့်ရဲ့ message ကို delivery လုပ်နိုင်တာပေါ့အဲ့တော့ဒီ video လေးကလေဟိုကျွန်တော်တို့ data တမားတွေမဟုတ် data လုပ်ငန်းအတွက်တွေမဟုတ်ဘဲနဲ့တကယ်ဟို interview တွေတကယ်ဟိုလာအများရန် presentation လုပ်ရတဲ့လူတွေဒီလူတွေအတွက်လည်းအသုံးဝင်တဲ့ technique လေးတွေကိုသူပြောပြသွားတာပေါ့နော် share လုပ်သွားတာပါအဲ့တော့ communication လေးမျိုးကိုသူပြောသွားတယ်ပေါ့အဲ့ဒီ video လေးမှာတော့အဲ့ဒုတိယ video မှာကျတော့သူကဘာကိုပြောသွားလဲဆိုတော့ data တွေကနေပြီးတော့မှ insights တကယ် information တွေကိုဘယ်လိုဆွဲထုတ်သလဲဆိုတာကိုသူကပြောပြတာဟုတ်ပြီเนาะအဲ့တော့ data insight ဆိုကျွန်တော်တို့အဓိကပြောရဲဆိုရင်အဓိပ္ပာယ်ကတော့ data insight ဆိုတာဘာလဲဆိုရင်တကယ် insight ဆိုတာအတွင်းကနေသိတာပေါ့เนาะကျွန်တော်အရင်တော့အဲ့လိုစိတ်ကူးရင်ငယ်ပြည့်ပေါ့เนาะစာအုပ်တော့ကြီးမယ်ပေါ့เนาะ insights from insight အဲ့အမှန်တကယ်တော့အဲ့စင်ကာပူကဩတာတရားဝင်ဟာ inspire ဖြစ်ပြီးတော့ဒါလေးရေးချင်တာပေါ့เนาะအဲ့တခါတလေမှာကျွန်တော်တို့ကအတွင်းကြကြဒီလိုဆိုလို့ရှိရင်သူဒီ situation နဲ့မှာရှိမှပို့ပြီးတော့အတွင်းကြကြသိနိုင်တာမျိုးတွေရှိတယ်ပေါ့တစ်ခါတလေကျတော့လေကိုယ့်ရဲ့ခြုံငုံသုံးသပ်နိုင်စွာမရှိဘူးဆိုရင်အတွင်းထဲမှာရှိနေပြီမဲ့တကယ် insight ကိုမရတာလည်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့ကျွန်တော်အရင်တော့ရေးချင်ခဲ့ဘူးလေပေါ့ထားပါတော့အဲ့တော့ data insights ဆိုတာအဓိကပြောရမယ်ဆိုလို့ရှိရင်တော့သူက analytical insights တနည်းအားဖြင့်ပြောလို့ရှိရင်တကယ်အခြေအနေတစ်ခုကိုအတွင်းကြကြနားလည်တာပေါ့အဲ့တွင်းကြကြနားလည်မှုရှိမှလေကိုကပြန်ပြီးတော့ communicate လုပ်နိုင်ဖြစ်တယ်အဲ့တော့ဒီ insights ကိုရဖို့အတွက်ဆိုရင်ဘယ်ဟာတွေလာတာလဲ data insights ကအဲ့တော့ကျွန်တော် business ဒီတစ်ခုမှ organization တစ်ခုမှဆိုရင်ကြည့်မယ်ဆိုရင်သူရဲ့ business problem ကဘာဖြစ်တယ်လဲဒါမှမဟုတ်ရှင် organization ဆိုလဲသူရဲ့ problem ကဘာဖြစ်တယ်လဲပေါ့ကိုရီးယားဘာကို address လုပ်ချင်တာလဲဘာကိုဖြေရှင်းချင်တာလဲပေါ့နော်အဲ့
เนาะအဲ့တော့ဒီပေါ်မှာမူတည်ပြီးတော့ကျွန်တော်တို့က insights တွေကိုဆွဲထုတ်ออกมาပေါ့အဲ့တော့ရှိနေတဲ့ data တွေကတို့ရှိမှပြောခဲ့တယ် data ရှိတယ် information ရှိတယ် knowledge ရှိမယ် wisdom ရှိမယ်ကိုကဆွဲထုတ်ออกมาအဲ့တော့ wisdom တွေဆွဲထုတ်မယ်ဆွဲထုတ်ပြီးသွားတဲ့အခါမှာ actionable insightအရှင်အဖြစ်ပြောင်းလဲလို့ရတော့ insights တခါတည်းရင်ကြတော့ကျွန်တော်တို့က insights တွေတော့အများကြီးဆွဲထုတ်လာတယ်ဒါပေမဲ့ actionable မဖြစ်ဘူးပေါ့အရှင်ယူလို့မရဘူးပြုပြင်လို့မရဘူးပြောင်းလို့မရဘူးအဲ့တော့ဒီ insight နဲ့ action plan တွေတွဲနေရမယ်နော် insight ရှိမယ် okay ဟုတ်ပြီဒီအချိန်ကြီးကတော့ဒီလိုဖြစ်သွားပြီဒီ situation ရှိတယ်ဒါဆိုရင်အဲ့ဒီဟာအတွက်ဖြည့်ရှင်းတဲ့ plan ကဘယ်လိုဖြစ်မလဲအဲ့ဒီ plan ကိုမှကိုကရလာမယ့်အောက်ခံကိုဘယ်လိုပြန်သုံးသပ်မလဲပေါ့နော်ဒါလေးတွေကအရန်ကိုကောင်းနေကိုရဲ့လက်တွေ့ organization နဲ့မှာ communicate လုပ်တဲ့အခါမှာလည်းအသုံးဝင်တယ်ဒီ insights လေးတွေကအဲ့တော့ဒီလိုမျိုး insights တွေကိုကြည့်တဲ့အခါကျတော့တကယ် project လုပ်တဲ့လူတကယ် industry မှာအလုပ်လုပ်နေတဲ့လူ sector မတူဘူးပေါ့နော်အခုကျွန်တော်တို့ဒီအတူတူလိုက်လေ့လာနေတဲ့ထဲမှာလည်း sector မတူတဲ့လူတွေရှိမှာပါအဲ့ဒီခါကျတော့အမြင် approach လေးတွေကွာမှာတူမှာမဟုတ်ဘူးကွဲမှာပဲပေါ့နော်အဲ့တော့ကျောင်းဆိုရင် project တွေလုပ်တယ်ပေါ့နော်ဒီ project မှာဖြစ်ခဲ့တဲ့ process သွားရတဲ့ flow နဲ့နောက် project မှာဖြစ်ခဲ့တဲ့ process flow နဲ့ကမတူဘူးအဲ့တော့ကို project ပုံမှာမူတည်ပြီးတော့ဒါလေးတွေကပြောင်းတယ်ဒါကြောင့်မလို့ဒီလိုမျိုး communicating data ရဲ့ size တွေလွယ်လဲလွယ်တယ်ခက်လဲခက်တယ်လို့ကျွန်တော်မြင်တယ်လွယ်တယ်ဆိုတာနားလည်ဖို့တွေ့တယ်ကျွန်တော်တို့ဘယ်တန်းကြုံတွေ့နေရတာခက်ခဲတယ်ဆိုတာကကျတော့ practice တွေအများကြီးလိုတယ်လက်တွေ့လုပ်မှုတွေအများကြီးလိုတယ်နော်ဆိုတော့ဒါလေးကတော့သူ insights ကိုဘယ်လိုဆွဲထုတ်မလဲဆိုတော့ဒီဗီဒီယိုလေးမှာသူပြောပြသွားတယ် example လေးတွေပေးပြီးပြောတာဖြစ်တဲ့အတွက်လက်တွေ့လုပ်ကြည့်လို့ရှင်နည်းနည်းလေးပို့ပြီးတော့နားလည်နိုင်မှာဖြစ်ပါတယ်နော်အဲ့တော့ insights ဆိုပြောတဲ့အခါမှာ insights ဒီပုံသဏ္ဍာန်မျိုးမျိုးနဲ့ဖြစ်နိုင်တဲ့ဟိုဒီအဓိကအချက်လက်ကဘယ်လိုပုံစံနဲ့ပေးမလဲဆိုတာပေါ့နော်ဥပမာဟို higher operation number ပေးတာလားဒါမှ organization ကြီးတစ်ခုလုံး change လုပ်ဖို့လားဒါမှမဟုတ် day to day schedule process လေးကိုပြောင်းဖို့လားဒီလိုမျိုးတွေရှိတာပေါ့အဲ့တော့ insights လို့ပြောတဲ့နေရာမှာ insights ဒီတကယ် main business objective main outcome ကိုပဲ change လုပ်မဟုတ်ပါဘူး insights ဒီ day to day activity လေးတွေ day to day minor outcomes တွေအတွက်လည်းရရှိနိုင်တယ်ပေါ့နော်အဲ့တော့အဓိကက insights လို့ပြောလိုက်ရင် actionable ဖြစ်ရမယ်အဲ့ဒီ actionable ကဒီပုံမှာ outcome ထွက်လာမှာပေါ့နော်ဒီလိုမျိုးသုံးသပ်နိုင်အဲ့တော့အဓိကကတော့ insights ကိုရှာရောမယ်ဆိုလို့ရှိရင်ဘာလဲဆိုတော့ကိုယ့်ရဲ့organization ပေါ့နော်ရဲ့ objective ကဘာလဲပေါ့ဒါကိုအမြဲတမ်းသိနေဖို့လိုတယ်အဲ့တော့ကျွန်တော်တို့အခုလက်တွေ့လက်တွဲပြီးတော့အလုပ်လုပ်ကြတော့မယ်အတူတူ style လုပ်လိုက်တော့မယ်လို့ပြောတဲ့အခါမှာကျွန်တော်ကတချို့မိခွန်းလေးတွေပေးထားတယ်ပေါ့နော် MMDT ရဲ့အမြင်သူတို့မြင်ဟိုကြောင်းဒီ public မှာကိုယ့်ရဲ့ information ကို share နေတယ်သိစေချင်တဲ့ information တွေကို share နေတယ်ပေါ့နော်ဆိုတော့ဒီဟာတွေကိုလူတွေက analyze လုပ်ပြီးတော့ကျောရော MMDT ရဲ့ goal ကိုရှာနိုင်သလားပေါ့ဒါလေးကို motivate လို့ကျွန်တော်မိခွန်းလေးတွေပေးထားတာရှိတယ်အဲ့တော့တကယ် data သွားချင်တဲ့လူတွေကဒါလေးတွေကိုမြင်ဖို့လိုတယ်ဒီ organization ရဲ့ objectives ကဘာလဲသူဘာကိုသွားနေတာလဲเนาะအဲ့တော့ဒီorganization เนี่ยมาจารย์รู้ပြောလေးပြောတာရှိတယ်ပေါ့เนาะอังกฤษကလေးဝင်သုံးလိုက်ဒါများမှာရထင်ပါတယ်မြန်မာပြည်လည်းလိုပဲသုံးရတယ်ထင်တယ် language to pull လို့လည်းပေါ့เนาะဘာသာစကား to pull လို့လည်းခါလေးကြတော့ပြောနေတယ်မြန်မာလိုပြောနေတာပဲဒါပေမဲ့ဘာသာစကားကမတူဘူးပေါ့ကြောင်းနဲ့တောင်မတူတဲ့အခါမှာနားမလည်နိုင်တာမျိုးပေါ့เนาะအဲ့တော့ကျွန်တော်တို့ဘာသာစကား to pull လို့လည်း language to pull လို့လည်းပေါ့ဒါလေးတွေကအရေးကြီးတယ်နောက်တစ်ခုက contents ပေါ့เนาะတကယ် contents ကဘာလဲဘာလို့သွားမှာလဲအဲ့ဒါလေးတွေကိုသိထားဖို့လိုတယ်အဲ့တော့ဟုတ်ပြီ business objective ကနေကြည့်တယ် insight တွေကိုဆွဲထုတ်တယ်ဆွဲထုတ်တဲ့အခါမှာဆိုလို့ရှိရင်တခါတည်းရန်ကြတော့ business objective တို့ဒါလေးတွေနဲ့နားလည်လို့မရဘူးတခြား other information တွေကလည်းလိုအပ်တယ် background information တွေလိုအပ်တယ်နောက်တစ်ခုကကြတော့problem တစ်ခုကိုကြည့်တဲ့အခါမှာ different stakeholder ရဲ့ perspective ကိုမြင်ဖို့လိုတယ်ပေါ့เนาะအထူးသဖြင့်ကိုက data analytics တယောက်နေလေရက်တည်တဲ့အခါမှာကိုကမဘော့စ်ဘက်က perspective လည်းရှိရှိမယ် other perspective တွေလည်းရှိမယ်ပေါ့ဥပမာဒါကတော့ကျွန်တော်တို့ဒီသင်တန်းလေးသေးသေးလေးနဲ့နမူနာပေးမယ်ဒါဆိုလို့ရှိရင်ចောင်းသား perspective ရှိမယ် CR perspective ရှိမယ် administration perspective ရှိမယ်ဒါ perspective 3ခုကိုကျွန်တော်ပြတာပေါ့เนาะဆိုတော့ဒီနေရာမှာ industry perspective မပါသေးဘူးလား donor perspective မပါသေးဘူးတော့ stakeholder အမျိုးမျိုးရဲ့ perspective အမျိုးမျိုးကိုလည်းကိုကနားလည်ဖို့လိုအပ်တယ်အဲ့တော့
insight တွေကိုရှာဖွေတဲ့အခါမှာအဓိကကတော့တတ်နိုင်သည်ဖြင့် keep it simple actionable ဖြစ်ရမယ် easy to understand ဖြစ်ရမယ်ပေါ့ဒါအရေးကြီးပါတယ်အဲ့တော့ဒီဗီဒီယိုလေးကတော့ဟိုသူက briefly လေးပဲပြောပြသွားတာ insight ဆိုတာဘာလဲ data insights ကိုဘယ်လိုဆွဲထုတ်မလဲသူရဲ့ process ကဘာလဲပေါ့နော်ဒါလေးတွေကိုပဲအဓိကပြောသွားတာဒီဟာမှာကသွားမယ်ဆိုရင်အများကြီးရှိသေးတယ်အဲ့တော့ဟိုတည်ပြီးသားဆိုလည်းစိတ်မပူနဲ့မတည်သေးဘူးဆိုလို့ရှင်လည်းဒါတည်ခုလက်ရှိတည်တဲ့လောက်လေးကိုပဲလက်ခံလိုက်အဲပြီးတော့မှဖြစ်ပြင်းဆက်သွားပေါ့เนาะတစ်ခါတလေကြကျွန်တော်တို့ကလေအထူးသဖြင့်အသက်ကြီးတဲ့လူတွေအနေနဲ့ကျွန်တော်တို့လန်လုပ်တဲ့အခါမှာဗာပြဿနာရှိတယ်ဆိုတော့ကျွန်တော်တို့တိထားတာများတဲ့အခါမှာကိုကကြိုကြိုတွေးတာပေါ့เนาะကြိုတွေးတာမကောင်းတာတော့မဟုတ်ဘူးကောင်းတယ်အဲ့တော့ဒါပေမဲ့ကြိုတွေးတဲ့အခါမှာအဲကိုခုတိရမယ် knowledge ကဒလာလောက်ရှိရဲ့ချင်မှာကိုအများကြီးတွေးလိုက်တယ်အများကြီးလှုပ်လိုက်တယ်ကောင်ဟုံသွားပြီးတော့လုံရင်မရောက်တာမျိုးလည်းဖြစ်တတ်တယ်ပေါ့เนาะအဲ့တော့ဒီဗီဒီယိုလေးကတော့တကယ် basic ကြီးပဲပြောထားတာပါနောက်ဆုံးတစ်ချက်ကတော့အများစုသိပြီးသားဖြစ်ပါလိမ့်မယ်အဲ getting to know your audience ပေါ့เนาะကိုယ့်ရဲ့ audience ကိုကိုသိဖို့လိုအပ်ပါတယ်ဒါကတော့ဒီ data မှမဟုတ်ပါဘူးเนาะ everywhere ပဲအဲ့တော့ communicate လုပ်တော့မယ်ဆိုရင်ပထမဆုံးအချက်ကကိုယ့်ရဲ့ audience ကဘယ်လိုလဲဆိုတာကိုသိရမယ်ဒါ business perspective ဆိုရင်เนาะကိုယ့်ရဲ့ stakeholder တွေကဘယ်လိုလဲဆိုတာသိရမယ် day to day perspective ဆိုရင်เนาะကိုယ့်ရဲ့ audience ကိုနားလည်ရမယ်အဲ့တော့ဒီလိုပြောတဲ့အခါမှာကျွန်တော်တို့ကလေလူတော်တော်များများပေါ့เนาะဟိုကဘယ်လိုမျိုးဖြစ်ကြတယ်လဲဆိုလို့ရှိရင် assumption နဲ့ပဲ audience ကိုတွားလိုက်တာလေးများတယ်ပေါ့เนาะတခါလေကျတော့ presentation တွေအများကြီးလုပ်လာတဲ့လူတွေဆိုလို့ရှိရင်ဥပမာစတင်နေကြဆရာမှဖြစ်သွားတယ်ဆိုရင်တိတ်ပြီးတော့ဒီ audience perspective ကိုတိတ်ပြီးတော့အာရုံမဆိုင်ပြရပေါ့เนาะဆိုတော့တကယ်ကျတော့ audience ကအရေးကြီးတယ်ဒီ audience ကဘယ်လိုပုံစံမျိုးဖြစ်မလဲဘယ်လိုမျိုးအခြေအနေရှိမလဲကြိုတွေးထားတာပေါ့เนาะဒီကိုယ့်ရဲ့ data ကို share လုပ်လိုက်တဲ့အခါမှာဘယ်လိုမျိုး response တွေလာမလဲဆိုတာကိုကြိုတွေးထားတယ်ဥပမာမြန်မာနိုင်ငံမှာဆိုလို့ရှိရင်ကျွန်တော်တို့က project တွေလုပ်တယ်ဆိုရင် USAID ရဲ့သွားတဲ့ပုံစံကို USAID က organization နဲ့ပတ်သက်လာရင်ကျွန်တော်တို့လုပ်ရမယ့် presentation ပုံစံတစ်မျိုးအဲ့တော့ Germany ပေါ့เนาะ Germany ဆိုလို့ရှိရင်လာတဲ့အဖွဲ့အစည်းရဲ့organization ရဲ့ဒီ threat expectation ကတမျိုးเนาะဒါပေမဲ့ဒီ Germany လို့ USA လို့ပြောလိုက်ပြီမြဲ USA ထဲမှာလည်းအဖွဲ့ကွဲလေးတွေရှိမြဲ personality ကွဲတာလေးရှိမြဲကိုယ့်ရဲ့အဓိက stakeholder ကဘယ်သူလဲသူ့ရဲ့ audience ရဲ့expectation ကိုလည်းသိဖို့လိုအပ်တယ်ပေါ့เนาะဆိုတော့ဒီလိုမျိုး audience ကိုနားလည်ဖို့လိုအပ်တယ်အဲ့တော့ audience ကိုသိဖို့ဆိုရင်ကိုယ်ကဘာလုပ်ရမလဲဆိုလို့ရှိရင် information ကိုကဲတာလုပ်ဖို့လိုတယ် information စုဆောင်းနိုင်ဖို့လိုတယ်နောက်တစ်ခုက put in yourself in their shoe သူနေရမှာဆိုရင်ငါဘလို့မြင်ချင်တာလဲဘလို့သိချင်တာလဲဆိုတာကိုနားလည်ဖို့လိုတယ်အဲဝေဒတ်ဖို့လိုတယ်ပေါ့နော်ဆိုတော့ဟိုဒါနဲ့ဆက်ဆက်ပြီးတော့တခုပြောရမယ်ဆိုလို့ရှိရင်အကျောင်းငငယ်ရပေါ့နော်ဖတ်ဖို့ interview တင်နေဆရာမဂျူရဲ့ interview ဖတ်တာလားနားထောင်လိုက်တာလားမသိဘူးပေါ့နော်နားထောင်လိုက်ရတော့အရင်သဘောကျတယ်သူ့ဟိုဒီပရိသတ်တယောက် sorry မီဒီယာကလာပြီး interview ရဲ့အချိန်မှာဆရာမကိုတော်တင်နေဝင်းဆိုတာကိုမသိတာလားအပြိုကြီးဖြစ်တာကိုမသိတာလားမသိပါဘူးအဲ့လိုပုံစံမျိုးပေါ့နော်ဖြစ်တယ်ဖြစ်တဲ့ကမှဆင်မအားကိုပြန်ပြောပြတာပေါ့သူကသူ့အပြိုကြီးမသိလို့စိတ်ဆိုးတာမဟုတ်ဘူးပေါ့ဒါပေမဲ့သူ့ကိုလာပြီးအင်တာဗျူးမဲ့လူကသူဘယ်သူလဲဘာလဲဆိုတာလောက်တော့ background သိထားသင့်တယ်ပေါ့ကြိုပြီးတော့လေအဲ့လိုမျိုးပေါ့ဆိုတော့အပြိုကြီးဘာလို့လောက်တာလဲလို့မေးရလားဘာလားမသိဘူးကွာကျွန်တော်တိတ်ချာတော့မမှတ်မိတော့ဒါပေမဲ့အဓိကပြောချင်တဲ့ message ကကိုကလူတစ်ယောက်ကို approach လုပ်လိုက်တော့မယ်ဆိုရင်ဒီလူအကြောင်းကိုတော့အတိုင်းအတာတစ်ခုတည်းติดท่าเลยဆိုရင်တစ်ဖက်သားကလည်းစိတ်သက်တောင့်တသက်ဖြစ်တာပေါ့เนาะဆိုတော့အခုဆိုရှယ်မီဒီယာမှာဆိုလည်းအများကြီးတွေ့ရတယ်ပေါ့เนาะကျွန်တော်တို့page တွေထောင်ထားတယ်ဒီ activity တွေလုပ်တယ်ဆိုတာ page မှာအကုန်လုံး information ရှိတယ်ဒါပေမဲ့လူတွေကသူ့ရဲ့ဒီ ideas တွေ information တွေကိုဆွဲထုတ်ရမယ့်အစား analyze လုပ်ပြီးတော့သိကြည့်ရမယ့်အစားdirect လာပြီး communicate လုပ်လိုက်တဲ့အခါမှာလုံးဝဟိုဒီဘက်က sensitive ဖြစ်တဲ့ဟာမျိုးနဲ့ကြုံသွားတဲ့အခါဆိုလို့ရှိရင်အဆင်မပြေတာမျိုးပေါ့เนาะဒါလေးတွေကိုကြုံရတတ်တယ်ပေါ့အဲ့တော့ကိုယ့်ရဲ့အဲ personal career မှာပဲဖြစ်ဖြစ် personal life မှာပဲဖြစ်ဖြစ် career မှာပဲဖြစ်ဖြစ်ဒါမှမဟုတ် organization ရဲ့ goal မှာပဲဖြစ်ဖြစ်ကျွန်တော်တို့ကဒီ audience ကိုသိဖို့အရန်လိုတယ် audience နဲ့ပတ်သက်တဲ့ information ကိုလည်းရနိုင်သလောက်ကဲသားလို့ post တိထားဖို့လိုအပ်တယ်ပေါ့နော်အဲ့ဒါလေးတွေကအရေးကြီးပါတယ်အဲ့တော့ဒီ video လေးမှာတော့သူက example လေးတစ်ခုနဲ့ဥပမာပေးပြီးတော့ရှင်းပြသွားတာပေါ့နော်အဲ့တော့ကျွန်တော်ဒီ example ကို repeat လုပ်ပြီးတော့ပြန်မပြောတော့ပါဘူးအဓိကကတော့ audience ကိုသိဖို့လိုတယ်လို့ပြောတဲ့အခါမှာ number 1အရေးကြီးတာကဘာလဲဆိုတော့ audience ဒီဘယ်လို
role ma tu ye organization ma tu a ba lo le ko twa pi lo present lo mae lu ko twa pi lo pyo wa mae lu di blo lu le ba le so ra wo ti bo lu le bo no da what is he what is she bo no what role does he or she play bo da a yee ji ba le a lo naw da ka who bo khuna rong ga who so ra ja lo jwa di niya ma pyo chin le who ga ja lo tu di blo personality shi ye lu le no blue personality ရှိတဲ့လူလဲ blue character မျိုးကြိုက်တာလဲဥပမာ short to the point ကိုကြိုက်တဲ့လူလားဒါမှမဟုတ်ရှင်အာစီကပကုန်းနဲ့ story ပြောနေတာကိုကြိုက်တဲ့လူလားဒါမှမဟုတ်ရှင်သူရဲ့ listening span ကအရင်တိုတဲ့လူလားဒါမှမဟုတ် तू ကဒီနေရာကိုထိုင်တာထိုင်နေတယ်ဒီ project နဲ့ပတ်သက်ပြီးတော့ तू ကဘာမှကိုခေါင်းထဲမှာမရှိတဲ့လူလားဒီလိုမျိုး information တွေကိုရနိုင်တယ်လို့ဆိုဆောင်ဖို့လိုအပ်တယ်နောက်တစ်ခုကတော့ဘာကြောင့်ဒီနေရာမှာရှိနေတယ်ပေါ့เนาะသူရဲ့ရွယ်ချက်ကဘာလဲသူဘာကြောင့်ကိုယ်ကိုတွေ့တာလဲသူဘာကြောင့်ကိုပြောတာကိုနားထောင်တာလဲပေါ့အဲ့တော့ဒါလေးတွေကိုကြည့်ဖို့လိုတယ်အဲ့တော့ဒီ information တွေကိုစုဆောင်တဲ့အခါမှာကျွန်တော်တို့ကအစင်သိအကုန်လုံးရချင်မှာတော့ရမှာပေါ့เนาะအစင်သိအကုန်လုံးရချင်မှာရမှာဆိုတော့သူကအမြဲတမ်းကိုရှေ့မှာ communicate လုပ်ခဲ့မှုတွေအတွေ့အကြုံတွေရှိမယ်နောက်ခု communicate လုပ်ပြီးသွားတဲ့အခါမှာရလာတဲ့ရလက်တွေရှိမယ်အဲ့ဒါတွေကိုစုပြီးတဲ့အခါမှာ information ကိုပြန်ပြီးတော့ refresh လုပ်ရတာနော်လုံးပြီးသွားတဲ့အခါမှာအဓိကအရေးကြီးတာကတော့ကိုက audience ကိုကြိုသိမယ်ခုန back ပြန်သွားရင် data insights ကိုစုဆောင်မယ်နောက်ဆုံးအခြေဆုံးဗီဒီယိုဖြစ်တဲ့ communicate presentation လုပ်မယ်ဒါပေမဲ့ဒီ throughout the process မှာ data လုတ်တဲ့လူဒီ principle ကိုလည်းခြံဆွဲထားနိုင်ရမယ်တစ်ဖက်ကလည်း flexible enough ဖြစ်ရမယ်ပေါ့နော်အဲ့ဒါကတော့အရေးကြီးဆုံးပါပဲဒီ communicating to data insights ဆိုတဲ့ဗီဒီယို၃ခုကဒီ chapter လေးကစိတ်ဝင်စားဖို့ကောင်းတယ်လို့information လည်းအများကြီးရပါတယ်အဲ့တော့လွယ်လဲလွယ်လဲပေါ့နော်အဲ့တော့ကျွမ်းနဲ့တူတူ like လေးလာတဲ့လူတွေအတွက်အကျိုးရှိလိမ့်မယ်လို့ယုံကြည်ပါတယ်အားလုံးကိုကျေးဇူးများ